เจตสุรเซนเอกมหาปันฑิตมโหสถยารอพระอาจารย์มณฑลีမြို့อุจิสุยธรรมยงจีบ่တွင်20လေးရဲ့2လ60တခုနှစ်၌ဟောကြားဆုံးမတော်မူသောဆေအိုင်းနှင့်လျော်စွာကမ္မထံပေးရဖို့အမှတ်နှင့်တရားတော်လက်ထက်ကလေးကပဲတယောက်တည်းဆိုရင်တော့အောင်ဝဲယူနိုင်တယ်ဆိုတာသူကသူသိပါတယ်သူကလည်းဒီညာကလည်းငါတယောက်တည်းနေပါမည်ဟု အာလုံးတော်တော်ရေကေယူကိုဆောင်ပြီးမှအတူတူမှနေဝန်သွားမယ်ဆိုတဲ့စိတ်ထားကြောင့်အသာရေလူပြီးတကလားသဗ္ဗိဉ္ဇဉာဏ်ရအောင်လို့ရအယိုးရေလူပြီးတကလားသဗ္ဗိဉ္ဇဉာဏ်ရအောင်ထူတောင်းပြီးလို့ရအသက်ဆုံးပြီးတကလားဆင်းရင်းငါးပါးရေဆုံးပြီးတကလားလို့ရတဲ့လုတ်တရားဥက္ကမကဲကြည့်ကြည့်ပြည့်စုံပါဗျာအဲ့ဒီကြည့်ကြတာဒီကရမလို့သူ့လူလာသူများကွယ်လာလို့ဆိုတာကဲခတ်ကြည့်တာဟုတ်ဗျာ อ๋อเนี่ยด้วยสรุปดีใจในธรรมะฤทธิ์ด้วยยอตุนะปาตัวละปกปู่ฤทธิ์ด้วยยอยั่วส่งตัวนะเออตุนะปาละปกปู่ฤทธิ์ด้วยก็เราเพียงทุหมาเสียเลยหมาทั้งไม่รู้တော့บ่าวตุอยู่ส่งตัวโลเวนิพพานยาวิกาละทุกขะกะเต็งเก็งเย็นวิริกาละเนจะสิสรุปธรรมะฤทธิ์เทียนชะเมียนละผิดไปเลยนะ ကျန်တဲ့ပုဂ္ဂိုလ်တွေအတွက်တော့ဘယ်လိုများမှာခဲ့တယ်ဆိုတဲ့ဥစ္စာအချိန်မှောင်းဆောင်းခွန်เนี่ยကိုယ်စက်နှစ်ချိန်တိုင်တိုင်မင်းတို့ကွာငါမရှိပေမဲ့လည်းဓမ္မခန္ဓာ73လေးတော့နှင်းတော့ကွာငါပြန်ပြီးဒါမိတွေဆရာလုပ်ပြီးကြတာမင်းတို့ကယ်ယူပို့ဆောင်ရစ်ပါလိမ့်မယ်ဆိုတော့လည်းမှာခဲ့တာကတည်းကြောင်းသူကိုယ်တိုင်လည်းဥပဒနာတွေရှုသမထဥပဒနာတွေကျိုးစားကြလို့ရှင်ဖြင့်မင်းတို့ဒီက
ဒီကရမရေကလည်းဘုရားမရှိလို့အငယ်ရှာမလို့ဘူးအလုံးလုံးဖို့တစ်ခုပြန်လိုတယ်ဆိုတာကိုယ်လုံးကမှတ်ကြပါစို့ဒါဆောစီသတိပေးပါနော် ဘယ်မှာရောဆိုတော့ခဏခဏပဲဘုန်းကြီးလက်ခွန်ရပါစိုးစလိုလိုသတိပေးဇာယကဘေကွေမာဗမာရထာဘိက္ခုငါးခြေသာပြင်းများတို့ဇာယကသမထဥပဒနာရှုကြကွာ ဥပဒနာသမထရဲ့သမထဥပဒနာရဲ့ကျိုးစားကြပါကွာဥပဒနာသမထရဲ့သမထဥပဒနာရဲ့ကျိုးစားကြပါကွာဆိုတာမှားဘူးမှားပါဘူးမှာဗမာရထာတာယသမီးရှိဝဲရအောင်မဲ့လျော့ပေါ့ဆိုင်မနေကြနဲ့ဘိုင်သမီးရှိဝဲရအောင်သမထဥပဒနာလို့ကြည့်မဲ့မနေကြနဲ့ဘိဒါဘုရားထောင်းခွန်ရဲ့90နှစ်ကြိမ်တိုင်မှာမာရပါဠိတော်နော်ပိဿာတရားအမြောင်ဆုံးအယုံးဆက်တဲ့ခါကာလကြာမှ ဒါကဓမ္မရေတရားညောင်းဆုံးရောက်ကြရအောင်ပါဘူးဗျ။တရားသမီးဘောဒကံကြံဘောဒကံမျိုးမျိုးဘုံမမသိဉ္စဝေနာခံစားပြီးတရားဖို့အလုပ်ကြည့်တော့ပြန်ကိုရင်ခံစားပြီးတွေ့ကြရအောင်မှအလုပ်တွေဥက္ကမောမလိုဘူးပေါ့။အဲ့ဒီအချိန်ကြမှာဝိပ္ပယခိုင်းတော့ဩငါသားရဲ့သမီးရေးစီးပွားရေးကြောင့်ငါအမြင်အခုဒုက္ခကြီးလာလာရပါဘောလားလို့ နလုံးမသာရင်ရှိကြကုန်ဒီမာဟုတ်ထာမဖြစ်ကြကုန်နဲ့မပြန်တဲ့ဥက္ကမောဒါနဲ့မှားဘူးလားမှားပါပါဗျာတကယ်တော့မှားတယ်နော်မှားပါပါဗျာဘာကြောင့်မှားပါလဲမလို့ဆိုလို့ရှိရင်ကွာမင်းကဥပဒနာအလုပ်မလုပ်လို့ရှိရင်ဖြင့်တရားဓမ္မတွေတရားညောင်ဆုံးတရားဥစ္စာတဲ့အခါဆိုတဲ့ဆရာရှိသေးနော်မှားပါဗျာဒေဂန်ဒီမှာ တရားဓမ္မတွေဒီအချိန်ကြလာတော့ဓမ္မတို့ကိုယ်သွားရလမ်းကြီးကိုမြင်ကြီးမြင်ပါလိမ့်မယ်လို့ပြောလိုက်တယ်နော်မှန်ပါဗျာကိုယ်သွားရလမ်းကြီးကမသေးခင်ကမြင်တယ်လို့တရားတော်ဘယ်လုံးဆုံးဖြတ်ချက်ချတယ်မှန်ပါဗျာဘယ်အချိန်မှမြင်မှာပါလိမ့်မသေးခင်ကမြင်ရမယ်ဆိုတာအချင်းသာနော်မသေးခင်ကမြင်ရမယ်ဆိုတော့ဩော်ဒါပြန်ဓမ္မတို့ မသိခင်ပဲမြင်တတ်ပါတော့လို့မဲတဲ့အခါကျတော့ခွင်းနဲ့ကြည့်သေးလဲမြင်တတ်တယ်နော်။ငရဲ့မီးတွေအုံအုံတောင်းနေတာလဲမြင်တတ်တယ်။တောင်းနေ၆ကြာကြီးတွေကိုမြင်တတ်ပါဘူး။အမိဝင်းကြီးတွေကိုမြင်တတ်ပါဘူး။သဘဲချင်းမြင်တာပါလေဓမ္မ။မသိခင်ကပ်ပြီးကြလားဥက္ကမောင်မြင်တာဆိုပါလား။မှန်ပါပါဗျာ။ဥဇာယံတို့ဝဲချင်းမြင်ပါလေ။မသိခင်။ဒီကြတဲ့ဓမ္မတွေကသိပြီ။
ဒီကလည်းဆင်းဖြင့်ကိုယ်နဲ့ကြည်တယ်လို့မြင်ရပြီငါကြိုက်မယ်လို့ငါဆွမ်းမယ်လို့မရေဦးငယ်မြည်တယ်လည်းမရဘူးငါရောက်ရလမ်းကပြန်အဲ့ဒီလမ်းပါလားသုရတေချာပိရိကလာနေတော့ဩပါလင်ခမုန်ကိစ္စတွေနဲ့အချင်းကုန်ပိရိကလာဒါရဲ့သမီးစီးပွားရင်အချင်းကုန်ပိငါဘုရားမှာတော့မဟုတ်ရဲ့ဥပဒနာလုပ်ကြည့်မလုပ်ခဲ့တာဖြင့်ကိုကျိုးနေဘောဟာဆိုပြီးမြည်တယ်တခါတည်းကြပေကန်နေမြည်ကြ ပဲချင်းကြလူတိုင်းလုံးနော်လူတိုင်းလုံးလူတိုင်းလုံးမသေးချပြောနေပါလေကတော့1992တိုင်းမှာပဲပါဠိတော်မူခွန်ရတဲ့ပါလောက်ဂရိပေးနေတယ်ဆိုတာဒကာဓမ္မတွေမှတ်လိုက်စမ်းပါဥပဒနာလုတ်ကြဥပဒနာလုတ်ကြထိုးရလို့မလုတ်ခဲ့ပြီရှိတော့တရားဉာဏ်ဆုံးလျောက်ဆက်တဲ့ခါကြတယ်မှာ အသေးဆုံးဖြင့်သွားရတော့မယ်ဆိုတာသူတော်ကလည်းမပြောနိုင်ဘဲနဲ့တောင်းဖို့မြည်ပြီးစီးကြတာဘုက္ကမကြီးကြွားခဲ့ပြီမော်ခဲ့ပြီဒီဘန်းနဲ့လဲပေါ့ဗျာမှန်ပါဘူးမလိုက်ကြသေးဘူးလားမော်ခဲ့ပြီမောက်ခဲ့ပြီဘာဖြစ်ပါလိမ့်မှန်ပါဘူးဒီမှာဘန်းနဲ့လဲတာပဲတကယ်မှသိကြောက်စရာကောင်းပါလားကြကြစဉ်းစားကြပါတကယ်မှလို့ဒီကံကြီးကြတာလည်းကတော့သွားရတယ် အနာမရှိညာလည်းသူ့လည်းပြောခြင်းမရရှင်ငယ်ကြောက်တာမရမရရဲ့အနာမရှိညာလည်းကေဝေဘောကမရကိုမြင်နေတဲ့မြင်ရထာနာကြီးကလည်းကြောက်စရာလန့်စရာကြီးဒီလန့်တော့သွားရတော့မယ်ဆိုတော့ကိုယ်ကိုယ်တိုင်သိနာပြမှားခဲ့ဘောဆိုပြီးဒီကလာမြင့်ကြီးငယ်ကြရတယ်ဥက္ကမောင်းမှန်ပါဘူးဒကာဓမ္မလည်းခင်ဗျားတို့ရောင်းပါပေါက်ကဆောက်တော့ပြီးဒီကလာနေတာလေဩော်ဒီအလုပ်ကြီးမလုပ်နိုင်လို့ဆိုတာဟုတ်ဘူး ဒီကြောင့်ဝိပဿနာကျိုးစားကြပရိသနာဆိုတဲ့ခန္ဓာကြီးလောက်ရတာပဲသမာဓိဝါနဲ့လောက်ရင်ပြည့်မရှိပါဘူးကောင်းပွားခြင်းဝေးခြင်းနဲ့မွေးရင်ပြည့်မရှိပါဘူးဆိုတာလဲသဘောကျကြနော်ဘုရားပဲပြည့်မရှိညာရတယ်ဒါလိုကလေးနဲ့သီလကလေးကောင်နဲ့တင့်တယ်ပြိဒီကာကမနေပါနဲ့ဥစ္စာဇာယတဝိပဿနာရှိကြမာဘမာရတ မေးလျော်ပေါ်ဆိုင်မနေလိုက်ပါနဲ့ကွာဆိုတာလေးကထမှာပြန်တော့ဒီကလေးများများလောက်နဲ့တင့်တယ်ပြီးမနေလိုက်ပါနဲ့ဥကွာဆိုတဲ့အဓိပ္ပာယ်လေးလဲရှင်းနေသွားတော့ပဲဒါကြောင့်ဘုရားဓမ္မတို့ဒေဂန်လေးကြားလာတဲ့အခါမှာမောင်ကလည်းမကန်နိုင်ဖားကလည်းမကန်နိုင်လဝလဲစားတယ်ကလည်းမကန်နိုင်ဒါရင်ကံမနေကလည်းဘာမှအနန္တနေပါလို့ရှိတယ်လို့ပြောတယ်လေကိုကမကြားကြားပြန်တော့လည်းဘာမှမတတ်နိုင် ကိုယ်လမ်းမှာသွားမယ်လမ်းကြီးကပဲလေးပါးကြီးကဖြောင်းပြီးကလာနေတော့ဩဘယ်နဲ့လို့ပါမလို့ခက်ပြန်ကြုံတော့ဆိုပြီးနေကြတယ်ဒကာဓမ္မတွေဘယ်လောက်ကြောက်စရာကောင်းတယ်ဆိုတာပေါ်ကြဆိုပါဦးလားဆိုပါဦးညာတိလည်းဒကာဓမ္မတွေအားလုံးဘုန်းကြီးတို့တွေ့ကြတယ်ဒကာဓမ္မတွေဒီကိစ္စ တွေ့ရမယ်ကိစ္စကျုံရမယ်ကိစ္စဆုံးရမယ်ကိစ္စဆိုတော့လည်းညံ့ဖို့လိုရသေးတယ်။သိက္ခာနီးလေသိက္ခာနီးမရဏသံဃာဆိုဆိုရမယ်ကိစ္စလေဒီဓမ္မတော်ညင်းစရာမရှိပါဘူး။လူတိုင်းတွေ့ရမယ်ကိစ္စရုပ်စွာဆိုဘုန်းကြီးပြောပြပါမယ်ဓမ္မတော်ကအမှန်တမ်းထက်လာတော့သနုံပြပါမှာနားနေတဲ့ရင်ကောင်းလေးကိုတကယ်နဲ့ဖိလိုက်တာတောင်မှသူ့သွားရလမ်းခေသေးရမှန်းမိတ်မြင်သေးတယ်ဆိုတော့ဥက္ကမောင်ကိုယ
ဘာပဲကလာကြွားဝါပဲကလာနေမှုကိုဘုန်းကြီးတို့ဒီမူရိတာဖြစ်ပါတယ်မူရိတာဆိုတော့ဝမ်းပါပါတယ်ပြောတာပါနော်သို့တော့ဒါလောက်နဲ့တင့်တယ်မီနေပါဘူးတော့ဆိုရင်မြန်တယ်ဆိုတာလည်းတော့ကြာဝမ်းမြောက်ပါတယ်နော်ဆိုရင်ရောဆိုရင်ကြာလည်းရှိပါတယ်ဆိုတာသိကြရကြအဲ့ဒါကြောင့်ဘုန်းကြီးတို့ရဟန်းမတွေအတွက်ကြမ်းမှချမ်းသာပြီးကလာကလာကောင်းဒေသာကောင်းပါပဲလူရဲ့လာလို့ ကိုယ်ကိုယ်ဟင်းနဲ့ကိုယ်တိုက်ကိုယ်တာကိုယ်ကားနဲ့နေကြထိုင်ကြတာတွေကိုလည်းအလွန်ပဲဝမ်းသာပါလေသူတို့ကာမရာဂရှိကြပါပဲဆိုသူဝမ်းသာပါဘုရားနာလည်းမလုပ်တော့ဘုန်းကြီးတို့ကဝမ်းသာပြန်မှန်ပါဘုရားဝမ်းသာတာပါပဲလို့ဆိုလို့ရှိရင်ပြင်းတဲ့အဟောင်းတွေခံစားပြီးဒီကလာအသက်သွားရလမ်းကြီးကြီးအဖြောင်းမလုပ်ထားမိတယ်ဆိုအကောက်လုပ်နေတယ်လို့ဆိုပြီးဝမ်းနေမိမှန်ပါဘုရားသဘောကျလ
chiga. Lần đầu gì đã lâu nay ra lắm yêu sửa ra ek aya no yam baku mẹ gói sửa ra. Guba lần lắm mẹ. Lâu bụi đi a mẹ lắm yu gụi gà hà mãi a mẹ đi duyên gia. Maluka in gia ro. Ho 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 ลูกอาชีพเป็นในบาลีอาตมารู้เอ้อโจบาลูนี่บาลีมันสรุปพันธัญญายะแต่อลุโลนี่บาลูบาลีพันธัญญายะแต่อลุโลนี่เลยสรุปแล้วอย่างเงี้ยก็ชาชะขันธ์ก็ไม่อุปาทานไม่ชุจะมาปมาก็จะไม่เลยก็ใส่มณีไล่บาเนี่ยกว่า ပစ္စာတရားရမတော်လည်းအောင်စေတဲ့ခါကာလကြမှာဝိပရိသာရင်တော့ဩငါပြန်မာကြီးမာခဲ့ပြီလို့နှလုံးမသားရခြင်းမျက်ရည်ကြခြင်းရှိကြကုန်လေမာဟုတ်တာမဖြစ်ကြကုန်လေဥပမာရှုတာတော့မဖြစ်တော့ဘူးလေမျက်ရည်ကြခြင်းနှလုံးမသားရခြင်းဒါတွေမလာတော့ဘူးလေတရားဓမ္မတို့ဘုရားအလုံးကြီးဖြောင်းကြီးဖြောင်းပြီးတဲ့ခါကပြုံးမြောင်းနေလိုက်သေးတယ်ပြုံးမြောင်းတော့ဒေဂန်ကြီးတရားဓမ္မတို့ပြုံးမြောင်းတော့နေလိုက်သေးတယ်
ตะเนี่ยเพียงแลไม่ได้ใส่ตัวเลยရှင်แลนิพพานนี้ก็เมียนนั่งได้ซ้อยให้ตัตติกาชีวิตเอาเพชรตัวจอกนึกว่าเมียนท่าได้นิพพานไม่กูก็ตัวอย่างมาเพชรนี่တော့เองขันธ์วินิจฉะแล้ววุฒิปิโภสุวิวุฒิอย่างปัญญาเตกานี้วุฒิอย่างปาไล่ไปอุปมาอีครับครับเออแล้วอย่างนี้ก็มาหุบะนาดินิญญะเรายินดีเลยสุดาเพียงยะนี้สาบีเตียเปล่าละกระเดกว่าอ๋อไม่รู้ไม่ผิดเตเท่ ဝိပဿနာရှုကြရဲမဲ့မနေကြနဲ့ကွာတာယသမီးရှိပါရဲ့ကြောင့်မအားလို့ဆိုပြီးကလာမင်းတို့မနေလိုက်ကြနဲ့မင်းတို့လက်ရမယ်လမ်းကြီးကဒီတာယသမီးရှိပါရဲ့ကြောင့်ချင်းကုန်ပြီးကလာနေကြတော့မယ်ဆိုလို့ရှိရင်ဖြင့်ငါပြောတကနားမထောင်တဲ့အတွက်ဒီကနေ့ညိတ်ချင်းကြားလိမကွာဘုကမောင်ဘလို့ကြောက်ရအောင်ကြောက်ကြောက်အမှန်တမ်းမြင်ကြတဲ့ပုဂ္ဂိုလ်ကြီးကပြောတယ်ဆိုတာကမှန်ဆုံးနိုင်တဲ့ရင်းမိပြီ
So we didn't get him an elephant, a cocoa for the Naripa. But what the Napi can have any idea of a very easy, You say, well, I'm a so that's a genius, I'll be sick, willing someone, no? ဘုရားကယေကြည်တယ်ဆိုလို့ရှိရင်ဖြင့်ငါဒီယေကြည်တယ်ဒီလိုကြည်လို့ပါတော့မယ်ဆိုတဲ့စိတ်ကိုပြန်မွေးရမွေးပါဆိုတဲ့တကယ်ဓမ္မတွေအတိုက်တွန်းရတယ်။ဘာကြောင့်မို့ဆိုတော့ဘုရားခင်ကုရမေကြီးတွေကလည်းဆိုလို့ရှိရင်ခဏခဏတကယ်ဓမ္မတွေပြောတယ်။တကယ်ဓမ္မတွေဘုရားခင်ကုရမေကြီးကလည်းတဲ့နာပါတယ်တရားဟောတာသူများပြောတယ်ကိုရောကြီးဥက္ကမကြီး ဘာလဲဘာလဲအဲ့ဒီနှခေါင်းကပြောတဲ့ကိုရောကြီးကထောက်ခေါင်းနဲ့ကိုယ်စံနဲ့နှစ်ကြိမ်တိုင်တိုင်းအောင်တော့လိုက်မှားတယ်ဆိုတော့သမင်းညာရေးကြီးလို့လားအလွန်ကလုနာပို့လို့လားဆိုတဲ့စဉ်းစားကြပါတော့အလွန်ကလုနာပို့လို့ဩအလွန်တော့လည်းရေးကြီးမှုလို့ဤရေးဒီကားတဲ့ဆင်ဒကာမတွေထားမှာမပြောလို့ရှင်ပြန်မေကြီးမေပြီးဒီကာလ အဲအဲ့ဒီအညာဆုံးကမြေကြီးငယ်ကြပြီအပယ်လေးပဲလုံးမှာမဟုတ်ဖဲနဲ့သွားရရှာတော့မယ်ဆိုတာကိုရမေကြီးဒီအမှန်တရားတော့မှန်ပါဗျာတရားတော်မူတယ်ဆိုတော့ရိပ်ပြီလားရိပ်ပြီပါဗျာဒါဖြင့်တရားဝါရေဘယ်လို့ပါမလုံးမဖြစ်တယ်လို့ပါလိမ့်နောက်ကတရားဓမ္မတွေဘယ်လို့ပါလိမ့်မလုံးမဖြစ်ဘူးဆိုတာခင်ဗျားတို့ဆရာဘုန်းကြီးကလည်းအရင်ရှားလေးထားပြီးဒီကလာပြောကြနေတာပဲတရားတော် ဘုရားကလည်းကြောင့်ခေါင်းကြီးကကိုယ်စံနဲ့ကြိမ်တိုင်နဲ့မလို့ရင်မဖြစ်ဘူးကွာဒီလုံးမှာပဲနေရာကြမှာကွာဆိုတဲ့ဥစ္စာမှာပါမူရတဲ့ရောင်ဖြစ်တော့ကြငါတို့ကမြင်ရ
ဒီကနေ့ရင်လေးဒီကားတိုင်းလိုင်းနာဖို့အလုပ်ကိုငါလုံးဝပဲဆိုတာကိုမပါဘဲနဲ့ဖြင့်မတော်ကြဘူးပို့။မှန်ပါဗျာ။ဒီကနေ့ရုပ်တို့ရတာမှန်တယ်ရတယ်မှာနော်။မှန်မယ်မှန်냐ဆိုတော့ကုတို့ရရုံနဲ့မတင်းမတင်းတိမ်ပဲနဲ့တခါလဲခံစားချက်သိရင်းရဖြစ်တဲ့နိဗ္ဗာန်ကြီးကိုရောက်သွားလိုက်လို့ရှိရင်ကောင်းလိမ့်မယ်ဆိုတာမှတ်ထားကြပါနော်။မှန်ပါဗျာ။ ကံတာကြတဲ့ရင်းရဖြစ်တဲ့နိဗ္ဗာန်ကိုမရောက်သေးသေးကာလပတ်လုံးတရားဓမ္မတို့ဘဝနာဘဝဒီဘဝကျွတ်ခင်းရမယ်ဘဝကြီးပဲဆိုတာဥက္ကမုံရေးမိပါသိပါပါခန္ဓာရိပ်ရင်ဘယ်နေရာဦးလဲဘယ်နေရာနာလဲဘယ်နေရာသေးပဲဆိုတဲ့အသွားတွေကကြားရတော့မယ်သိပါပါဘုရားဒုညကြရမကြရတာကတရားဓမ္မတွေရင်းကြီးကိုကိုယ်ကြည့်ရမှာကဝန်းနေတဲ့သိကောင်သိပါပါဘုရားဒုညကြရမကြရတာရောပြမပြရလေတဲ့ ကျုပ်ကလေးလိုကြဲနေတယ်လို့မထင်ဘူးတော်ဘာမှမဆိုင်ဘူးတရားတော်မလေးလောကုတ်တည်ပြုငါတွေကိုရေးစိုက်နေနဲ့ကိုယ်ကိုယ်တိုင်ခံရမယ်ဒုက္ခကြီးကိုကိုယ်ကိုယ်တိုင်ညာနဲ့ဇတ်သိမ်းပါဆိုတာဒါရေးကြည့်ပါလေမှန်ပါဘုရားကိုယ်ကိုယ်တိုင်ခံရမယ်ဒုက္ခကြီးကိုကိုယ်ကိုယ်တိုင်ညာနဲ့ဇတ်သိမ်းရမယ်အလုတ်တာလဲတရားတော်မလေးရေးကြည့်တယ်ဆိုတာမှတ်စမ်းပါနော်အဲ့ဒါဒီညာဘာညာလို့
ဘောဘောနာနဲ့မထောင်လိုက်ပါနဲ့ဥပါပါတယ်လို့ဘောဘောနာနဲ့မထောင်လိုက်ပါနဲ့ဆိုတော့ဒကာဓမ္မတွေအလုံးကိုပဲရည်ကြည့်နေဖို့ဆိုတာမှန်နော်အဲ့တော့ဒကာဓမ္မတွေကလည်းဘုန်းကြီးကရင်းကြလေးဖြစ်ပြီးဒကာကနေတော့ဩော်ဒီဒကာဓမ္မတွေသူတို့ကတော့ပြန်မသိချဘူးရည်ကြည့်တယ်လို့မှသူတို့ကိုယ်ကိုင်းကမရှိသေးပါလားဆိုတာကသိရတယ်နော်ရည်ကြည့်တယ်လိုက်အလုပ်ကိုယ်ကိုင်းမရှိသေးလို့ကလည်းပါလို့
ကိုယ်ကိုယ်ရဲ့ဖြစ်ပြတဲ့မြင်ပြီးတကလားဒုက္ခခန္ဓာကိုယ်ဖြစ်ပြတဲ့မြင်ပြီးခန္ဓာကိုယ်ဖြစ်ပြတဲ့မုံလို့ခန္ဓာကိုယ်ရည်ညံနေမှာပဲဆုံးသွားတဲ့အချိန်တွေရောက်ညံ့လို့ဘုလုံးလိုက်မှသာတယ်ဟာငါဖြင့်နေခြင်းရဲ့ကြာကြာဇာတိဘောဟာလို့ဝန်သားကြပါဘုရားဒါကြောင့်ဒီလောက်ကို ကိုယ်ခန္ဓာကိုယ်ရည်ဖြစ်ပြကိုယ်လည်းမြင်လို့ကိုယ်ခန္ဓာကိုယ်ရည်ဖြစ်ပြကိုယ်လည်းနေပင်နဲ့ညံ့နဲ့မောင်းအောင်လို့ဒီကံလာကြီးကဒုက္ခသစ္စာရှိပဲဆိုပြီးဆုံးဖြတ်ချက်ချလိုက်ရတဲ့ခြင်းဖြင့်ခန္ဓာကိုယ်ဒုက္ခသစ္စာချုပ်ငြိမ်းသွားလိမ့်မယ်ချုပ်ငြိမ်းသွားတဲ့ခြင်းဒုက္ခကအန္တံကရိတိဆိုတဲ့အတိုင်းပြုံးမြတော်နေလိုက်ရသေးတယ်ဆိုတာလည်းရှိပါသေးတယ်နော်ဒါကြ
so ra lai ga wa ye mi aram ga ra ma re ye mi ja ta yin ba lo long ma ta le ni tyung le lo ji ne do di ga lo so le shin phin a de gong pye ya ma le so ra ko ye mi de ka ja le shin upadana lo lut ja ma lut ja le shin ne phin khun yin mya ga ma ti ti au pyo me ni de e kan shi ba le ခင်ဗျားတို့ကတော့တရားရမီးစီဝဲရုံစင်ကြီးတွေမလဲလိုက်ပါနဲ့ဆိုတာကိုသာဥပ္ပမောင်းပြောပါမှန်ပါဗျာခင်ဗျားတို့လဲတဲ့စင်ကြီးကခင်ဗျားတို့နင့်နာဖို့တော့မဟုတ်ဘူးမှန်ပါဗျာခင်ဗျားတို့လဲတဲ့စင်ကြီးကခင်ဗျားတို့လဲတဲ့စင်ကြီးကဘာတော့မှမေးတဲ့ခါကျတော့ပြီးတော့မအားလို့ခင်စိတ်ထဲကလည်းဒီလိုလုပ်မယ်လို့ရည်ရွယ်ချက်ရှိပါတယ်ဆိုတော့ မားလုံးလောက်ပါဘူးမားတာကမားတာပဲဆိုတော့ဦးငွေရှာရတယ်လို့ကြောက်မားဘူးသာသမီထိန်းကြောက်ရတယ်လို့ကြောက်မားပါဘူးငွေရှာတာဆိုတော့လောဘထိန်းတယ်လို့ဘာကြမေးရှာတာဆိုတာဘာပါလဲဘာရဲ့သမီးရဲ့ဒီဘက်ရောက်မားတာဆိုတော့သူတို့ခင်မှုမယ်မှုဆိုတော့လောဘအလုံးဒါပြန်တလာခိုင်းလို့ချိန်ကုန်နေတာဥပဒနာညာပါရဲ့ဒါပြန်အခုဒီနေ့ချိန်ကုန်နေတယ်ဆိုရင်လောဘ အဲ့တော့ခင်ဗျားတို့စင်ကြယ်ကြတာဒီသေကံကြီးမြဲကြဖို့လဲတာ။ဘယ်လိုဆုံးကြရချင်။ဒါကိုစင်ကြယ်ကတရားဓမ္မကိုဘုန်းတော်က
ပြီးတော့လုံနေတာကိုယ်ကိုယ်တိုင်ရှက်ကြွေးကျုံနေပြရမှာလားဟုတ်ပါဘူးကိုယ်ကိုယ်တိုင်ရှက်ကြွေးကျုံနေပြရမှာဖြစ်နေတော့ဥက္ကမောင်းကြီးလေးကြီးကြပြီနော်ဟုတ်ပါဘူးအဲ့ဒါကြောင့်ဒီနေ့အာဟုရာရှက်ကိုယ်ပင်ပြရမှာလို့ဒီနေ့တရားဓမ္မတွေကိုယ်ကအလုပ်တရားကိုပဲမနေ့ကတိုင်ဆက်ပြီးဒီကလာပြရတယ်နော် ကောင်းပြီတရားဓမ္မလူမိုင်းနဲ့လူလိမ္မာဘာသူကတော့မေးတဲ့အခါလူမိုက်ကဥက္ကမေးသံဃာဆက်တယ်မှန်ပါပါလူလိမ္မာကမှန်ပါပါလူမိုင်းနဲ့လူလိမ္မာဘာသူပါလေမိုင်းကဥက္ကမေးသံဃာဆက်တယ်လူလိမ္မာကသံဃာပြတ်နော်ဂန္ဓာတိလက်တွေကြီးတာပေါ့ဗျလူမိုက်ကဝိဇ္ဇာသစ္စာလေးပါးမသိတဲ့ဝိဇ္ဇာနော်လူမိုက်ကဘာပါလဲတဏှာ ဟောကြတယ်အတိတ်ဘဝကအဝိဇ္ဇာတဏှာကြောင့်အတိတ်ဘဝကအဝိဇ္ဇာတဏှာကြောင့်ဒီဘဝမှာခွင့်ကြီးတို့ဒကာရမတွေမှာအဝိဇ္ဇာတဏှာဒီတော်လိုက်တာခန္ဓာ၅ပါးဤသလာကြီးရလာတယ်ခန္ဓာ၅ပါးပေါ်လားပေါ်လားအင်းဘယ်လိုများတည်တော်လိုက်ပါလိမ့်ဝိဇ္ဇာတဏှာကတည်တော်အဝိဇ္ဇာကမသိတဏှာကလူဘဝရပါလို့ဆူတောင်းလိုက်တဲ့ခါကြတော့ ဥဒ္ဓုကံကလည်းဘုံညာပြီးတင်္ခါရကလည်းအကူကြီးပေးလိုက်တဲ့ခါကြတော့ဈာန်တရားဓမ္မတွေဟူတရားနာနေကြတာခန္ဓာ၅ပါးတွေအကုန်ဖြစ်နေပါဘူးဥဒ္ဓုနာနေကြတာတွေဒီလိုပါလိမ့်ဟောခန္ဓာ၅ပါးတွေနော်ဘယ်ကများလာကြပါလဲဒီဟာဓမ္မကျွန်တော်များတာဘယ်ကများလာပြီးဒီကလာလာကြလို့လူပြင်တော့များနေပါလိမ့်မလို့မဲတဲ့ခါကြတော့မှလာရာကြောင်းလာကြောင်းကိုယခုရှေ့ကနှစ်ခုပြတာဝိဇ္ဇာသင်္ခါရကြောင်း ပဲလုံးမှတ်ကြဝိညာဉ်ကာရသင်္ခါရပစ္စယဝိညာဉ်ဝိညာဏဆိုတဲ့အတိုင်းခန္ဓာကမှာဝိညာဏဥဒ္ဒလနာဖတ်တာဝေဒနာဟုတဘောင်းနဲ့ပြလိုက်ပါလေရှင်းမလားဝိညာဏဥဒ္ဒလနာဝေဒနာဖြစ်ကြတဘောင်းနဲ့ဥက္ကမုံကြီးပရိစ္ဆေဥပ္ပါမောပုတ္တန်င်းလို့ခြင်နဲ့တန်းပြီးဒီကလာဘာပြီလို့ပြရတာဘာဖြစ်စဉ်ကတော့ပေါင်းဖြစ်တယ်တပည့်ကြာဇုံမှာတန်းရတော့လေ ကျုပ်အမိဘောင်းနဲ့ဖြတ်ခနဲ့ရောက်တော့၅ပါးလာရောက်ရှင်းမလားသာယောကတော့တမ်းမပြဘူးတင်္ဂါရပိရဝိညာဏမဝိညာဉ်ကအရင်ဖြစ်ရတယ်မဝိညာဉ်မိမနိုင်ရုပ်ဖြစ်ရတယ်မလို့လို့နိုင်ရုပ်မှာသာလာသာလာနိုင်တော့ဖတ်တာဖတ်တာပြီးမှဝေနာလို့ဒီလိုငါးပါးဖြစ်ရမှာဖြစ်ဗုဒ္ဓနိမ့်လို့စာမို့တမ်းပြလိုက်တာလို့မှတ်ပါဖြစ်စဉ်ကြတော့ဘဝနဲ့ခန္ဓာ၅ပါးအမိဘောင်းနဲ့ပေါ်လာ
ဘုံလို့ဆိုတာကမောင်တို့လည်းကြောက်ပါတယ်ဘုရားရှင်ဇောကာရဆိုတာခန္ဓာ၅ပါးပေါင်းစုပြီးကလာဥပါတော့မတွန်းနိုင်လို့ဖြစ်တယ်ဆိုတာမသေးကြဘူးလားသေးကြပါဘူးအဲ့ဒါပြည့်စုံရေးတဲ့အခါခန္ဓာ၅ပါးပြည့်လိုက်ပြည့်လိုက်ပြည့်လိုက်နဲ့လာခဲ့တာယခုတရားနာတဲ့အချိန်မှာလည်းဒီခန္ဓာ၅ပါးပဲရှိပါတယ်ဘုရားနာနေကြတာတွေဘယ်လိုတွေပါလဲဟောရောက်ကြတယ်မိမ့်ပါတယ်မပါပါဘူးနော် ဘုရားလုံးကမပါခဲ့ပဲဟိုတရားဓမ္မတွေယခုမှပါကြလို့မဖြစ်ပါဘူးနော်သမှုရိသ္တာအဖြစ်တော့ထားလိုက်တာပေါ့ဗျာပရမတ္ထသစ္စာအဖြစ်ခန္ဓာ၅ပါးပဲဝိဇ္ဇာသင်္ခါရကလုတ်လိုက်တဲ့တွဲဥဝယခုလည်းပဲခန္ဓာ၅ပါးပဲရှိမှာပါမှန်ပါဗျာဒကာဓမ္မတို့ဘုရားပါပါလိုက်ခန္ဓာ၅ပါးပဲရှိတယ်ဆိုတာဒီကခန္ဓာဝိညာဉ်ခန္ဓာသိညာခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာလို့ဆိုရဲ ခန္ဓာ၅ပါးနဲ့ခုတရားနာပြီးကြလာနေကြနော်ပြိတ္တိလေးငါးပါးနဲ့နေခဲ့ရတာယခုကလည်းဒီ၅ပါးရှိနေသေးတယ်ဟုတ်ပါဘူးဒီ၅ပါးပဲဆိုတော့ဖြည့်လိုက်ပြည့်လိုက်ဖြည့်လိုက်ပြည့်လိုက်နဲ့ယခုအချိန်ကြာလာအောင်မဲ၅ပါးပဲ၅ပါးပြည့်လို့၅ပါးအစားထိုးထားတယ်ဆိုတာလည်းဥက္ကမောင်သိတော့ပါဘူးမှန်ပါဘူးဒါကြတဲ့နေတော့၅ပါးတွေတော့သေးကုန်မှာဟုတ်ရောမရှိဘူးအခု၅ပါးကဘာလို့ဆိုတော့ဒီ
ธรรมะเลยไปรู้สู้จักบ่ครับอาสาโนนาวะเนี่ยเนี่ยเลยสรุปเตจาเลยเออสรุปนาวะเนี่ยเนี่ยเลยสรุปอาสาทุจักเนี่ยนาวะชุบบ่งาวะสิတော့กังๆดีชั้นละเลยขึ้นกันเตอยู่หาละสรุปแล้วตู่อาสาทุจักละบ่เปียตะบอกไปจ้ะถ้าเป็นกันเตอยู่หาละก็เลยอาสาโจไว้ยาตึงกาละหรือว่าละผิดเสยสรุปยะคุ เดี๋ยวนั้นเลยจ้ะดาดิสการีราก็มาดิล่ะขนานาวะดิล่ะสุดาแล้วสิ้นซะไล่ตาบ่ครับ
ခန္ဓာ၅ပါးလေဒီကရမတို့ခန္ဓာ၅ပါးလေဒီကရမတို့ကျင့်တော့ယုတ်တရားကယုပ္ပခန္ဓာစံလေးပါးကနာမခန္ဓာဆိုတယ်သိကြယုတ်တရားကစံလေးပါးဩနာမယုတ်ဖြစ်ပါလားဆိုတယ်လို့ပြောလာအဲဒီအနာနေတာလေခန္ဓာ၅ပါးတွေကယခုချက်လိုက်ပြန်တော့ဒီကရမတွေလားနာယုတ်တွေလားလို့မေးပြန်တယ်နာယုတ်တွေဆိုတာသိကြရဲ့ဩနာမယုတ်ဆိုတာလည်းပြန်စကားရဘုံမှာ ဘုရားတို့ကမ္မနောတက္ကတုနာမိပိယုတ်ဖြစ်ရတာရှိနော်ဆရာပါဘုရားယုတ်မိပိကာလနာမဖြစ်ရပါတယ်ဆိုတာသေးကြရသိကြပါတချို့ကြတော့ဥရိဇာတ္တပြည်စင်းများကြတော့ယုတ်မိပိနာမဖြစ်ရနော်ယုတ်မိပိနာတည်ရရတယ်တချို့ကြတော့နာမနိဥဒ္ဒောဆိတ်စေသေးတွေကြောင့်ဆိတ်ယုတ်တွေဖြစ်ရတယ်ဆိုတော့နာမိပိယုတ်ဖြစ်နေရဩော်ဒါဖြင့်ဒကာဓမ္မတွေ တဲ့တော့မှအညမြညာယုတ်နဲ့နံပဲရှိပါလားမှန်ပါဗျာဗာမြရှိကြပါလေအညမြညာဆိုတာအချင်းချင်းပေါ့ဗျာအင်းနံကကြောင့်ပြီးရုပ်ဘောယုတ်ကြောင့်ပြီးနံဘောသဘောကြလောကီဥမာမှာပြကြပါလို့လို့ဆိုရဲခါကြတာမြေကူးမဲ့ကြံတဲ့ခါကြတာလေနဲ့လေတော်သမားနဲ့ဥက္ကမဂရိခါရကြပေါ့ဗျာ လေရောမှာကြောင့်လေဟိုပဲရောက်တယ်ဆိုရင်လွယ်ပါလေရောလေလူဟိုပဲရောက်တယ်ဆိုရင်လွယ်ပါလေရောမှာကြောင့်လေဟိုပဲရောက်တယ်ဆိုရင်တော့လွယ်ပါဘူးရှင်းပြီနော်လေကြောင့်လူဟိုပဲရောက်သွားတယ်ဆိုရင်တော့လွယ်ပါဘူးအဲဒါကြောင့်လူကြီးကမကင်းရမကင်းကြောင့်အင်ရမြင်ညဆိုတော့ပေါ်သေးဘူးလားပေါ်ပါဘူးဘယ်လိုပေါ်ကြပါလဲမကင်းရမကင်းကြောင့်အင်ရမြင်ညပြည့်စျောဆိုတာဒါပါပဲ လေကြောင့်လေလူဘဝရောက်တယ်လူကလောကလေလေဟာအင်းဒါဖြင့်လေကြီးလည်းမရောက်နိုင်လူကြီးလည်းမရောက်နိုင်သူတို့နှစ်ခုပေါင်းမှရောက်တယ်လို့ဒီမှာလဲဒကာဓမ္မတွေပြောကြဆိုကြနေကြထိုင်ကြတာဒီယုတ်ကြည်လည်းပြောလို့ဆိုလို့ဖြစ်ဘူးမရောက်ဘူးနာနေလဲနာရောက်နှစ်ခုပေါင်းကြီးကလည်းစိတ်ကြောက်ဒီနန်းကြောက်အတန်ဉာဏ်ဖြစ်လာလိုက်တဲ့ကအတန်ရုပ်ပြင်းမျိုးဖြစ်လာလိုက်သေးတယ်တပည့်ကြ အဲ့ဒီကတော့တရားဓမ္မတွေဒီယုတ်တွေကပူလာတာနဲ့အများစိတ်ထဲမှာနေမကောင်းတာတွေများပေါ်လာတယ်။ဒီကြရယုတ်တွေကဒေဇောရတွေကပူလောင်သေးကြတာဖြားတွေဒီတရားရောဖြစ်လာတဲ့ခါကျတော့သူ့ကြောင့်လည်းမကောင်းတဲ့စိတ်တွေကပူပန်တဲ့စိတ်တွေကပေါ်မလား။ပေါ်ပါဘူး။ဒီပူပန်တဲ့စိတ်တွေကြောင့်လည်းကြောက်လန့်တဲ့ယုတ်တွေများတော့ပြောင်းချင်ဘူး။အော်ဒါနဲ့တို့ဒီမကင်းရမကင်းရနန်းရဲ့ဝါအင်းညမြင်ညပါလားဆိ
ဒီကလာနေကြတာဟောဘုရားနဲ့ဘုရားပေါ့စာပြီးဒီကလာတရားများနာနေကြပါလိမ့်မယ်အကဲခတ်ကြရကြဘူးယုံနေနာအချင်းချင်းကျေးဇူးပြုပြီးတရားနာနေကြယုံနေနာငါတရားနာနေကြဘုရားများတရားနာပါလိမ့်အော်ယုံနာကူအချင်းချင်းကျေးဇူးပြုပြီးတရားနာနေကြနော်. အခုနေဖြတ်ကနေစိတ်ကလေးရချုပ်သွားလို့ရှိရင်ယုတ်ကြည်ဆိုရင်တရားနာလို့မရဘူးဘယ်မင်းလည်းသိတာရှင်းပါဗျာတဘောကြရှင်းပါဗျာနံရုပ်ပါကြနာဥက္ကမရုပ်ကြည်တရားနာလို့ဖြစ်ကြလားရှင်းပါဗျာကဲနံဘက်ကဲဆိုတော့လေယုတ်ကူမှမှီရမရလို့ရှိရင်လေတရားနာလို့ဖြစ်ကြလားရှင်းပါဗျာဒါပြန်နံနဲ့ယုတ်ပြီးဘာဘောပါလိမ့်မချင်းချင်းငဲ့နေရတယ်ရှင်းပါဗျာအင်းညံ့နေရတဘောဘောကြ ပြည်ရာရောက်ရောက်လိုက်တာပါပဲနာနဲ့ယုံမှာလောဘကြီးတယ်ဘုရားကဘုရားနာနဲ့ယုံမှာလောဘကြီးတယ်ဘုရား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 ဘုရ
nghe nàng ấy yêu nghe bị cái là nên nên thay nên giả là về sửa là bỏ là bỏ là giả là à bây giờ đi ra mà ra đi là ra đừng mà đi là thế anh này giả là mi du đi vào lên rồi đâu nhau mà ngồi xem bia này để cái giờ là ba đuôi giả giống này nè trên này nghe bị cái là bây giờ thế anh này giả là thế à bỏ giả
ဒီဥမာဖလာရဲ့ခုရေခွက်ကလေးတခုမကြမှာတယ်ဆိုတော့စိတ်ကမကြမှာယုတ်ကတောင်းတင်းမှာမှန်ပါဗျာစိတ်ကမကိုင်းတော့ယုတ်ကြီးကတခါပဲတောင်းတင်းပြီမမလာဗျာမှန်ပါဗျာအင်းဒါပုဂ္ဂိုလ်ကတူကမလာလားနာနဲ့ယုတ်မလာလားဒါကယုတ်နဲ့ပြန်ချလိုက်ပြန်လိုက်ကချလိုက်တဲ့ခါကျတော့ယုတ်ကလည်းချရုပ်ပဲဖြစ်ပြီးကလာဝုန်းနေပါလိခွက်ကလေးပကံလေးဥက္ကမအောက်ရောက်သွားမှန်ပါဗျာဒါလည်းဘယ်လိုလုပ
xin nhà đều là ở đây xin mi ra lên mi ra tiền đi rồi ô đa xem có gì đó bà đi đi phone đi bà là ôi là tiền cái này cái lúc đẹp xem bà đi lúc đẹp bà đi mình không xem mà đi về nên mà xem ra nè ôi là tiền cái này cái nãy giờ cái lúc đẹp thì bảo bà già ôi là tiền cái này nãy giờ cái lúc đẹp thì giờ cũng mà cái này là bà giờ giờ đi du thuyền làm đâu nào mấy mà mày về mấy mà trong năm này cả về bự bự biết cái gì à chỉ đâu số vị cái này là cũng mà phải bây giờ anh biết cái là nếu có cái người ấy nào mà vào ra thì cũng mà chỉ là này cho anh ấy luôn cái là chỉ xem đi à bà mà chỉ là này cho anh ấy luôn bà chỉ xem đi à đấy số ra cái là mà đi công an đâu có bắt đâu vậy bà già đấy bây giờ cái bà đấy cái già đấy xem ô này cũng đến chỉ đấy số ra đi ra đi nó đi ra mà là cái là mà là nào đấy này yêu lê đấy số ra làm mày yêu lê đấy ờ ra đi cứ bảo là chú lê cái già đấy xem để cứ chú lê xem na ba bên xin nhà đó là nào đấy cái cứ nào đấy cứ chú lê xem là nào đông người lê mà về chú này anh nhà mình nhà thế đấy yêu lê lê mà về số ra cái cái hoa rồi mà con này nó xin nắp ra ra đi cái ông ấy đâu, ta khu về ít gọi là một siêu giả bá chủ, bên này ông xia với nhà ta khu đây siêu cái mà lên mình đâu số đó, ta khu siêu công ba luôn, xin nhá, ta khu siêu lại rồi, công ba đấy, số là đi đi ra, xin đi ra, lên đi ra luôn, xin đi đấy, đấy đấy, ok mà ta khu về siêu giả bá chủ, cái mà này là, xin chào nước bạn nào, phong nhiệt biểu cái, nè. Thế là nước bạc nằm nơi gặp biểu gây ra gặp là chá giả phục vụ gây ra mà lúc. Thế là nước bạc nằm thế thì mẹ rẻ bốc cụ mà thế thì mẹ bị gặp là nhà nông nè bốc cụ mà xây chú bà. Thế thì mẹ bị nhà nông nè bốc cụ mà xây chú bà mẹ lúc tiêu lệch. Thế nên là khả năng áo bạc xong chạy kệ. Cô hòa thằng là này cô dạy nè mà nơi gặp thế thì dạy khó kệ. Thế nên là ốc thầm không? Tăng áo dạy của khó lệch. Bà dễ hôm tân là dễ sợ lưu dân nhà dân nhà dân phục vụ nhà dân tân là dễ sĩ đẹp phục vụ chợ vui là nước bắn là bế quá tân là dễ sĩ đẹp phục vụ chợ nhắn chất chân nè tân là nhà dân phục vụ chợ vui là nước bắn là sưu chợ tân là bà dạ tân là nhà nhà nè nhắn chất đẹp phục vụ chợ thế giờ như thế thì cái này xử lý xin thì cái đó mà được nếu bạn nào thì xây xử lý thế thì quá là yếu đà bà phải quên ai xử lý tân ai xử lý thế thì phải đuổi xử lý yếu đà bà phải tôi đó cố thế này cố đó là xử lý bà thế đó xử lý cái đó mà để cố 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 nhà này cố công nhà này cố đó là cố xử lý bà xử lý sao cái mà lấy ra rồi thì biết yến xử lý mà yếu xử lý được bao giờ cô dạy cái tên là dạy xin mẹ lô bà dạy ai dạy nè rè nhâm nè rè đồ vè lô bà dạy dì ra vè sở rò tu bà gom thang bê à tu bà là nhâm nà nông đè tu bà gà bú bò là tu dì nè rà vè tu mẹ vô sở tà phô mà bà vô sở rè thế thì dạy xì rè bà gò chà rè sế tà nụ bà mà bê à bú bò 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 mà mẹ rè bà gò chà rè bà bê à tên là dạy cả rò nhô rè cả bà dì rè tân hà dạy cả mẹ vậy đi khai xuống khả năng nắp cả mà dạy dùng lại sửa là tân hà dạy thế đi dạy cả mẹ vũ bế ra là vô bế cả lại chống với nàng ngư sửa là thế đi dạy dễ mẹ vừa là tân hà dạy nè thế đi dạy của lời xế lệ vô hòa mô dạ nè nà khai đẹp chết chết dễ mẹ vừa là tân hà dạy nè thế đi dạy xế mẹ ra hòa mô nha
young wedding, you'll be digging, you'll be some kind of young book of music at a Bazi Suja. And I say, oh, no, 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 เออตะกร้าเลยก็ย่อเออกระนั้นญาติญาติแต่ปกปู่สรอกญาติลูกก็ตะกร้าธรรมะรู้เหมียวเหรอฮะเอริปกปู่ย่อบาชุอ่ะมั้ยโอ้งาอะไรเป็นเวรวันเวรวันมาชุมกันในบาบูสรแต่จ่อบาชุอ่ะสึกกันนึกปัดล่ะชุอ่ะมั้ยสรโกเจนเนี่ยโกชุเลยสิงกระนั้นมาจ่าแกแม่ๆเนี่ยปัญญายาบาเลยตะบอดจ่ะ ແລະເບເລຊິແຈມອະນາເລຊິແຕ່ອັນເບຍາເລແມ່ດການະມາລູເບລູວ່າເລອະນາເລຊິແຕ່ອັນເບມາດາແລ້ວອຸສັນຍິໂລຍາໄຊແມ່ກຸນຍະຊື່ອະນາເລຊິແຕ່ອັນບໍ່ເບລູຊິເອດາຈັ່ງຜູ້ຍີໂລກະບິວ່າດການະມາລູດະນາມຍາມຍາແນ່ຍັນແຄ່ແຕ່ປົກກູບາໄປຍາມ ເດດີຍາມຍານະຍານຫນົກແນ່ປົກກູເອົາລະຂະຍາໂລຕຽວບໍ່ລົງຢູ່ບໍ່ມາເນາະຫືພຸ້ນມາດາຍານະມັນເຖັດສັນກູອາກູຢູ່ໃນແນ່ຍານແມ່ນບໍ່ລະກູມາແນ່ກູຢູ່ດີດີກາລະຈົ່ວຈາກໄປສຸດາກູແລ້ວປຽວວ່າແດ່ດັ່ງນັ້ນການມາໂລຈິງບໍ່ຢູ່ແນ່ຕຽວທົ່ວຢູ່ຊິຍຊິຍຈາໄປລຸຍາມາຍົກໄປເນາະເຈງບໍ່ຢູ່ແນ່ຕຽວທົ່ວຍັງ အဲ့ဒါလေးဒူရင်းနဲ့ထောင်လိုက်တာပေါ့ဗျာခင်ဗျားတို့ဒူရင်းနဲ့ထောင်လိုက်တော့မှရှင်သာရိပုတ္တရာကြီးတပည့်ပရိသေရေတယောက်ရှိတယ်နော်ရှင်သာရိပုတ္တရာကြီးကဆုံးခံနေတဲ့အိမ်မှာပရိသေရေတယောက်ရှိတယ်သူဆုံးခံရင်ကပရိသေဖြစ်တယ်အဲ့ဒီပရိသေရေတနေ့တလုံးပြောင်းတလုံးပြောင်းနဲ့ပရိသေရေကသင်္ကန်းဝတ်ချက်တရားမှရတဲ့ဝင်ပြီးသင်္ကန်းဝတ်ချက်တော့ကဝတ္တဘောသွားဆိုပြီးရှင်သာရိပုတ္တရာကသ
Yang mana apa beri itu orang sura kaya jadi duga. Beri ini sura adalah jadi, no? Beri ini sura kan jalan ni madu. Mian bahu bahu ya, dah tu segusi dia pukul sura le. Kena cuci ni mulu deh. Oh, aduh bahkan sanji beri. Aduh bahkan sanji beri kalau dah beri kaya jadi. Walau itu mana, termaala, macam, na beri ada, tunggu nak buat ada, mana ni itu kuat. Aduh, bagaimana cara tuh? Kalau engkau dah tahu, biar ni cuma beri lama luar, no? Ini nak buat ni macam ni vali, macam ni buja, macam ni buja. Kehe, macam tu dah bangun kuat, cera. Wah, itu dia lah, macam tu dah kena. Itu dia lah, macam tu dah kena. Kalau cuma beri ni, engkau cuma beri ni, ni macam ni vali, macam ni buja. Jangan ni macam ni, kalau mari binyari ni, macam ni buja kuat, macam ni bau dia. อ๋อดีกองก็น่ะเพียงเลยบาลีทุเสียอ้อมเนี่ยนะก็เรียนมาเยอะกว่าตรงน่ะก็ดีกว่าแล้วอุคมัยบางไม่มามาเทียนเอาเอริเห็นเช่นไรพวกเนี่ยเสียเปียผมไม่ใช่บาลเลยเสียไรพวกเนี่ยเสียเปียนะว่าจะเอาไปบาลเลยมันก็ตรงน่ะดีกว่านั้นไปแล้วบาลไม่มามาเทียนเอาคือเราอุอาดอกเกยยังตัวเลยพวกเนี่ยเอริเห็นมา เมื่อนาชั่วเลยยามะก็บ่บ่บ่เผยชุ่มมายามะก็บ่บ่เวสุบีกะละเผยกินกรุณาจิตสิกูดีเร็งได้ยานนี่กูอุกะมังขอตวาดเนาะเผยก็ตรุละกะสิเด้เมนตะบี้อัลลาระลากว่าเผยชิ่มเลยเมนตะบี้อัลลาระลาโลชิ่มเลยเผยติวิชันละลิกูเปียจิอ่ะปะเรนละอะตุวะเบ้เลยชิ่มเมนชิ่ชอรามะอี้เด๋เวสุละติชิ่ชอตวาด แต่ละมาเรื่องเนี่ยเด็ดว่าจะยิ้มทุบไปแล้วว่าจะยิ้มทุบไปแล้วมือเราว่ามันดีกันไม่ทันเลยเอ้ยมันว่าจะยิ้มทุบไปแล้วมือเราโบกิสะมาลาเวนเนี่ยอุกมังเอ๋บามาอยู่มันเป็นชีวิตวารันตุนาจีฮอดิกันอุวัชเกียร์เนาะแต่ละเรื่องเกี่ยวกับเรื่องที่ลาเราแม่ที่อัลลาห์ลาลาตัวไม่เลิกกันพบอะไรกันอะไรที่เราวารันตุนาบาลู อาจจะว่ากันนั่นเองไปเลยจ้ะว่าไม่มาเมื่อเช้าเราไปเลยเดี๋ยวเดี๋ยวเดี๋ยวถ้าเกิดเราบอกว่าไม่ได้เลยอับดีดีกันละ
ไม่ญาณนี่จะต้องมาเลยมาแล้วแต่เราญาณนี่จะต้องมาพอต้องมาก็ชอบกูเลยเดี๋ยวมาเดี๋ยวมานาวะเออแล้วเนี่ยพ่อนี่ก็เดี๋ยวว่าเลยแกก็มาดิเดชิญาญๆเนี่ยญาณนั้นเนี่ยปกปู่บาชื่ออ่ะตะนาญาณๆเนี่ยญาณแท้ๆปกปู่เออแล้วพ่อนี่ก็วิวายมาแล้วเค้าญาณนี่ก็วิวามีงาบาเนี่ยดอเลยสมเด็จจะชามาแล้วแก้ขัดจ้ะ ก็มันนี่เนี่ยบ้านน่ะดอลงเนี่ยบ้านน่ะดอสึกกันนี่ว่ากันน่ะดอเนี่ยญาติก็กูอ่ะก็ลงเนาะแกเนี่ยญาติว่าเนี่ยญาติก็กูอ่ะกูอ่ะตีลงสรแล้วญาติมาเรียนนี่จ้ะเออไอ้ญาติก็กูก็บานะว่าเสียผู้นี่ก็ตะนี้โดไปไล่เด้ไดฐิญาณๆเนี่ยง้าอุษางับกงง้าอุษาจินญาณๆเนี่ยญาณก็ลงนี่แหละปกปู่จ้ะรออ๋องาดีแท้บาเลยสิเลยสึกกูชุ่มเลย ตบะจ๊ะตนามะเมียนเนี่ยญาณแท้ๆปกปู่จ้ะรอบาชุ่มเออล่ะกูอ่ะกูมีวันไปได้กันล่ะชุบาสุดาตรีไปไล่ไปแหละมะระวะตมระดีจองเนาะเพียงบริวิธิอานาปานะดีจองยะได้มะระวะนะวิปัสสนากูก็มั้ยสรว่ากูอมีอุสาเนี่ยอเส้นด้านเนี่ยตุเส้นเนี่ยเลยเลยกรรมฐานเนี่ยตั้วอ่ะเนาะดังนั้นพระองค์ก็พูดถึงเลยกูก็มานัดท่องมาอูเนาะ ဒါနဲ့ရှင်သာရိပုတ္တရာကြီးမင်းပြန်သွားတော့ခွာညနေတစ်ခေါက်လာခဲ့ဦးလို့ဖရာကမှားလိုက်။ညနေတစ်ခေါက်လာခဲ့ဦးဆိုတော့ဖရာကဟောရှင်သာရိပုတ္တရာပညာရာဣဒရရာလေ၊ဆုညာကလေ၊ချောချင်းချောနေတယ်ဆိုတော့သိအောင်လို့ဥပယေညနေလာခဲ့လို့ခွာလိုက်။ဒါနဲ့ရေကြွားရဲ့ခါလေဖရာကဘုရားမကြီးကသဲဘုံကြီးတခုဘုရားမြေကလေသဲဘုံကြီးဘုရားမဘုရားမကြီးဝူကြီးဆိုင်လိုက်နော်။ ဘုရားမကြီးဝိဇ္ဇာကြီးရငါ့ရှင်အဲ့ဒီဘုရားမကြီးအမှုတိုင်ကြီးနေဖရာကဆိုတော့လှတော့သူတဲကြီးတာဟိုလက်ကြီးဒီကလက်ကြီးသူကလက်ကြီးကိုလက်ကြီးနဲ့ဘုရားမကြီးအမှုနဲ့ဆိုတော့လုံးဝနေတာပေါ့ခင်ဗျာအဲ့ဒီမှာကြီးရင်ကြီးနေဘုရားမကြီးကြီးကနေလေးကထွက်လာတော့ကရွှေချက်ကလေးတွေကကောက်ပြုတ်ပြီးဒီကလာလာနေလေးကပြင်းလာတော့အချက်ကလေးတွေကဒီတဲ့ပို့ပြီးကောက် ကောက်ပြီးတကယ်လာလာကြဒေါသကြကြကြဝါရေတစ်ချက်ကလေးရဖြတ်ကနေပြုတ်ကြတစ်ချက်ကလေးရဖြတ်ကနေပြုတ်ကြဩလာရလဲပြုတ်ပါလားဆိုတော့မောလားဟောဒီအရဟူကြီးလည်းပြတ်တာပဲအခိုင်မှုကြီးလည်းပြတ်တာပဲဆိုပြီးကလာဒီဒီမှာဘုရားရှင်ကိုရုဏာကြီးကဥစ္စေညသိဉာဏ်မတော်ဥစ္စေညသိဉာဏ်မတော်မင်းဒါလေးခင်ဗျာကိုစွန့်မှာကွာ ဒီကနေ့ခေါ်လိုက်တယ်အဲ့ဒါမင်္ဂန္တာမင်္ဂန္တာကိုသိချာကြည့်ကွာငါကတော့လာတယ်လို့ပဲအခုသိချာကြည့်တော့ထပ်ထပ်ထပ်နဲ့ပြည့်ကြနေတယ်ကွာအဲ့ဒါလေးကိုမျက်စိကားလည်းဖြစ်နေဘုရားလာတာလေးကမင်းခင်နေတာလေးကအခုတော့နေစာတွေဖြစ်နေပြီကွာဒေယီခင်မှုဖြတ်လိုက်ခင်မှုဖြတ်လိုက်ကြောင်းလွန်ကနေတရားဟောဘုရားဒါရိကာပညာပါဠိမကမှာကဒီကနိဗ္ဗာန်သူကိရိနာဒေတိတံဆိုပြီးကြောင်းလွန်ကနေပြီးသူနာက
ဟောကွာဟောတင်တာနေဆန်းဆိုရတဲ့ပြည့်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 နဲ့ပြည့်ကြနေပါလားဟုတ်ကွာဟောတင်တာနေဆန်းဆိုရတဲ့ပြည့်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 နေပါလားဆိုပြီးကြရှုလိုက်တော့ပြည့်ပြည့်မြင်ပြည့်ပြည့်မြုံပြည့်ပြည့်ဆုံးတာပေါ့အဲ့ဒီရင်တကာကတော့ဗန္ဒီလေးကတော့ကြရရနေဖြစ်တကာဓမ္မတို့အလားဖြစ်ပြတာဟုတ်နကုစိတ်ကတော့အလားကြိုက်တယ်လို့အလားနေပဲပြရတယ်ဆိုတာသိကြလားသိကြပါဘူးနမောကမ္မထာနဲ
ဘုရားကြီးလာတော့ဘယ်ပဲညနေမင်းတစ်ခေါက်လာကြအောင်ဆိုတော့ရှင်သာရိပုတ္တရာကြွလာတာနိငါးနာဖြစ်နေဂါရမတရားနဲ့ဖြစ်နေဘုရားရေဘောင်ကူးတယ်နဲ့ဘာမှခရင်ပေါ့အဲ့ဒါဇေယိနဲ့ကမ္မထံလိုလေလို့ဘယ်လိုဆိုကြပါဘုရားဒီမှာလည်းဘုန်းကြီးတို့ကမြန်မြန်မပြောပါဘူးကမ္မရေတဏှာများများနဲ့ညံတိန်တဲ့ပုဂ္ဂိုလ်ဝေဒနာရှု ဒီမြန်မြန်နဲ့ညံတိန်တဲ့ပုဂ္ဂိုလ်စိတ်တဏှုပဒနာရှုဆိုတော့ခင်ဗျားတို့ကမှတ်မိပါပြီမှတ်မိတော့ဘုန်းကြီးကမနေ့ကစိတ်တဏှုပဒနာခေါ်ရတာလေယနေ့တော့ဝေဒနာဥပဒနာခေါ်လိမ့်မယ်ဆိုတော့သိကြပါလားအဲဒါဖြင့်ဓမ္မတို့ဒီကန္နနာပါးကြီးထဲမှာ
เวทนาภาวะยะล่ะลูกเมยมันน่ะผิดจ้ะอ๋อได้เวทนาภาวะจันทร์ฤกุมผิดซะแล้วเวทนาก็ขันธ์อะไรมาปุญญุปอနိုင်တယ်လို့ဓမ္မတွေမှတ်လိုက်တာပေါ့เนาะသူကเวทนาဒုက္ခเวทนาឧបေခเวทนาเนาะเวทนาပဲမျိုးရှိပါလေအဲခန္ဓာထဲမှာမျက်စိနာနာကောင်းမျက်စိနာနာကောင်းဖလဲရမှာឧបေခเวทนาပေါ့ ဒီမှာပေါ်တဲ့တရားဥပ္ပခာကြီးမှာမျက်စိနာနာကောင်းလဲရမှာဟုတ်တယ်တကယ်လုံးကြတော့အချို့ခါနာတယ်အချို့ခါခံတာလဲဆိုတော့ကိုယ်ကောင်းတာကဒုက္ခဝေဒနာနဲ့ဒုက္ခဝေဒနာပေါ်တယ်ပြန်မေးလိုက်တယ်မျက်စိနာနာကောင်းလဲရမှာတော့အဲ့ဒါဘာလဲဘယ်စိတ်လာလာကြတာဝေဒနာနဲ့တွဲလာပြီဖြစ်လေဆိုကြဥပ္ပခာကြီးဥက္ကမမှတ်လိုက်တယ် ကိုယ်ဘာမှာကြတယ်ဗျာဓမ္မတွေတခါတည်းကြတယ်နေကောင်းတယ်လေးလေးတိတ်တဲ့အခါအေးကြောလေးမှာလင်းညင်းလက်ခံနေရတာချမ်းသာလိုက်တာဆိုတော့ကိုယ်ဘာမှာဒုက္ခပေါ့တခါတည်းရှင်လေးတွေပါလေးကအဲ့ဒါတွေဟိုကနေတိဒီကနေပြီးကျန်းနေပြီးပြီးတခါဒုက္ခတွေကိုယ်ဘာမှာပေါ့ဘုရားကြီးတော့ဒီပါလေးအခုလုံးပေါ့ဗျာအဲ့တော့ပေါ်ရဘူးပြီးတော့အာဘုရားဘုန်းကြီးပြောနေတာဘာလိမ့်မလို့ဆိုတော့သေးရသိရင် ဖြစ်ပေါ်တဲ့နေရာမှာသေလေးမယ်ဆိုတော့သင်္ကြန်သိအောင်လို့ပေါ်ရည်ပြောနေရပါဘုရားသူ့နေစားကနေရာတိုင်းမှာအနေစားလို့နည်းနည်းပေါ်ရမှာအနေစားဘူးဗျာမှန်ပါဘုရားရှင်းမလားအဲ့ဒါပဲမျက်စိနာနာကောင်းဆရာမှာဘာဝေဒနာပေါ်အဲမျက်စိတွေမြင်နေတဲ့စိတ်မြင်တာဥပ္ပခဝေဒနာနဲ့ပြည့်ပြီးပြည့်တာပဲသူ့သာအနေစားရှိနားရကြားတဲ့စိတ်ကိုပေါ်လာရင်ပေါ်လာရင်ဘာဝေဒနာအဲ့ဒါဖြစ်ပြီးပြည့်တယ်
ဥပ္ပကဝေနိုင်းအနေကြရလေဘောလာ ແລະກໍລະວ່າລະມັນດັ່ງນັ້ນເມື່ອສູ່ລູອະລູມັນຈະລະລະມັນຊິບຫຼະເອົາລະດີກໍລະວ່າເວນາລະມັນວົນຕາຍກໍລະວ່າເວນາຕະບັດຈະວົນແນ່ຕະບັດດີຈະໂຕຕາແລະນີ້ແລະຊောက်ໄປດ້ວຍຫັ້ນວົນກໍວົນແນ່ກິນແນ່ຄາລະຊິບໄປວົນກໍວົນແນ່ກິນແນ່ຄາລະຊິບໄປແລະຕາແລະນີ້ລະວົນຢູ່ເວແຕ່ວ່າແລະຊິໃຫ້ດີນີ້ແຕ່ວ່າວ່າກັນນາຢູ່ ตัวก็ดําเนินน่ะกรรมตะถาอ่ะมาเว้ยสุรขาเวทนาก็มะลาอูล่ะเอ้ยนี่คาจะว่าวุ่นแน่บาเวทนาว่าดิแล้วเนี่ยวุ่นแน่จ้ะก้องละก็ก้องละก็อุเบกขาปุญญิเลยพอเลยลูกมาเลยมะลาวุ่นแน่มาละก้องละก็เวทนาก็ได้แหละเอ้อกูเอากูพอน่ะอธิสุมมะลาดาภิญดะกาละมะรู้กูชื่อมาเนี่ยฤ เมติณานาท่องเลยอ่ะเสร็จเล่นเนี่ยตะเมียวกูก็มาแล้วทุกข์ตะเมียวทุกข์ตะเมียวนั่นเนี่ยบ่เอยวันเนี่ยมาตรงอยู่เอ้อล่ะดึกาธรรมนี่ก็ไม่เก่งงาบ้านเนี่ยไล่ไปไม่เก่งงาบ้านเนี่ยบาลงอ่ะไล่อ่ะเนาะเมียนบ่เลยลงเลยอ่ะนะบ่เลยนะก้องบ่เลยเลยอ่ะก้วยกูก็มาทุกข์ก้วย ทุกข์ที่เวละทุกข์ก็เวนวันนี้มาวันบ่าอะไรบ่ได้วันบ่าได้ที่วิญญาณนี่ก็ไล่ไปชุบไปเอ้อยังเกยที่เวริตะตมะปัฏฐานทุกข์ตมะดีอกุทุกข์ทิศาอยู่เวละมั่นล่ะครับชิเป็ดหูนี่บาสอจังเอ้อดึกาธรรมนี่ก็ทุกข์หรือทุกข์หรืออุเบกขาหรือชุบมะเนเน่တော့อ๋อเนี่ยลงเนี่ยบ่าอะไรทุกข์ทิศาชิบิเป็ดชิงจังทุกข์ทิศาเวตบอดจะอุเบกขาเวนาแล้วไล่มะเนเน่တော့ เออนาเรบ่ราเลยอ่ะเลยเออนกองก็บ่ราเลยอ่ะเลยเออเลยเอาบ่ราเลยกูบ่ราเลยวันนั้นบ่ราเลยดิเออไอ้หลูทุกข์ทิศาทุกข์ทิศาแล้วสมัยชิงเพียงดาธรรมนุปัสสนาแล้วกวนตัวดาเปแล้ววนตัวไปเอ้อถ้าอย่างเดชะก็แล้วพ่อนี่ก็เปล่าแต่เปล่าได้เว้ยมีว่าเน่เด้ตมัยโตสังสารโนตโตไปตโตพุทธะตาวะโก
วันนี้ผิดแต่ดาริโอเอ้ยอ๋อดาเปียกงทุกข์ทิศาที่ว่าลาเลยดีกันนี่ปิปิบาครูก็ไอ้ทุกข์ทิศาตีดากชื่อก็ชุบแต่ดาตีดากฮะก็ทิศาสรอ๋อดีมั้ยเตชีรุเมียล่ะล่ะอุปัตตนะแม่ฮะเตชีรุเมียบาล่ะสรบ่ล่ะเออเตชีรุเมียรุสรดาธรรมะนี่ชี้ออกเกลอบ่มั้ยทุกข์ทุกข์อุปัตตะเนาะ ทุกขเวทนาไม่ชุบเลยสิทุกขเวทนาปิสยะตนาล่ะครับตนาปิสยะอ๋อเราไม่ชุบเลยปกติตนาឧបารังกันสาริตระมรณะสรอกุมลาไปอยู่ล่ะล่ะครับธรรมะนี่เอ้ยตนาแท้อ่ะมุทีนี้ไม่เป็นนาบ้านเนี่ยทุกข์มองดูว่าชุบไปบ่เนี่ยตนาឧបารังกันลาไปอ่ะอ๋อทุกขเวทนาชุบไปได้ด้วยตนาไปได้ทุกขเวทนาทุกขทิศาชุบไปได้ด้วย แกก็ตะกะติจ้ะองค์มังโนตานามะทุกขเวทนาลิ้นป่าวล่ะตนากูได้ผิดตามะติบ้านนี่มาสู้โลกูนี่อ่ะเชี่ยวมีนาเลยอ่ะบารู้จ้าล่ะเลยเอ็งนานาเลยอ่ะซ้าล่ะเลยอ่ะเอ้วุ่นน่ะมาซ้าเลยตะมีนี่ก็ติดๆเลยกรรมตะกะเว้เลยท่าเอ้อล่ะนี่ลาไรลาไรกูแหละไม่ติเลยชื่อ ဥပ္ပခဝေနာမသိလို့ရှင်းပြဥက္ကမမလိုက်မသိတဲ့ကဝိဇ္ဇာပြည့်ပြည့်နဲ့ကတင်္ခါရဝိဇ္ဇာဖြစ်တဲ့တင်္ခါရလာမလာဘူးလားဝိဇ္ဇာပြည့်ပြည့်တင်္ခါရလာဥပ္ပခဝေနာမသိလိုက်ပြန်တန်လျာကြီးချက်မတော်ဘူးလားအဲ့ဒါကြောင့်ဥပ္ပခဝေနာဘူးနေရာတွေကိုဆရာဘုန်းကြီးကပြောပြတယ်ပြဒီငါးပါးနဲ့မျိုးလုံးလာလို့ဖြစ်ဖြစ်ရှုဒုက္ခသစ္စာပဲနားပေါ်ပေါ်လာလေ ဘုရားမှာပေါ်လာလေအင်းနဲ့ဝိနည်းမှာကမ္မတ္တကထားတာလေးတွေကိုမြင်ဖြစ်ပြီးပြတော့ဘာသစ္စာတွေပဲအဲ့ဒီလိုရှိနေတဲ့အခါကျတော့အဝိဇ္ဇာဒီကဖြစ်ပြဥပေက္ခာကဖြစ်ပြရှုတယ်ကမဖြစ်တော့ကြောင့်အဝိဇ္ဇာတခါကအကုန်ချုပ်မချုပ်ဘူးလားဒါဖြင့်ပထမအလုံးကလောဘချုပ်တယ်ဒုတိယဒေါသချုပ်တတိယမောဟချုပ်တယ်ဘုရားကြ ဒါကြောင့်လောဘဒေါသမောဟချုပ်တဲ့တရားဟူ၍ဟာဖြင့်နိဗ္ဗာန်ပေါက်ဆိုတာဒကာဓမ္မတွေရှင်းကြပါပြီမရှင်းဘူးလားသူ့ဉာဏ်နဲ့ပေါ်လာတော့တိတ်လားအဲ့တော့ပေါ်ရာကိုခင်ဗျားတို့ကပထမအာနာပါနာလေးလုပ်ဖို့ပြောရှူလိုက်ဆိုင်လိုက်ရှူလိုက်ဆိုင်လိုက်နောက်ကြတော့ဝေဒနာတွေကခေါင်းကနားကြားလိုက်ရှင်လဲအန်းဒါလေးကဖြစ်ပြနှာခေါင်းကအနာနဲ့နားလာလို့ရှင်နားနဲ့စိတ်ကလေးနားနဲ့ဝေဒနာလေးပ
lu ba lu lu shi yin na ba lu chi pye chi wa lin na sa da de ja ya ka yin go go wa ya la yin no go go wa kaung myan la chi pye chi wa lin na won ne ga ni pi ti ya ni shu lu u ku ma tu ro na lu won ga ya de de so e won ga ra le min min kan ma ni da ka re chi pye shu pye ba ti ya shu wa ra ba ma ma de le u kha ai da so ai kha de sai chi pye shu ta ma ja เตียชุอ่ะล่ะบ้ามาไม่ได้เลยรู้สึกแก่ล่ะเลยเอ๊ะเป็ดตาเลยอ่ะเค้าเนี่ยอยู่กันล่ะเป็ดตาเลยอ่ะบาบาเลยเอ๊ะอยู่กันน่ะล่ะเลยอ๋อเป็ดตาเลยอ่ะโดนน่ะล่ะเวรน่ะตุ๊ละผิดๆไปเลยนอกกันนี่มันน่ะไล่ไปตะบะจ๊ะเอ๊ะนี่อยู่ไล่ได้ใครจ๊ะล่ะทางไหนบ่รู้ลงมาเวรน่ะขันตาจิผิดนี่တော့ตะโกรู้ผิดๆดิผิดตัวนี่นี่ล้างจ้ะด้วยไล่จ้ะอุกกมรตะโกรู้ผิดๆดิด้วยล่ะ ไอ้อะไรที่เป็ดๆเนียนมาไปดึกาละดึกาธรรมฤทธิ์ผิดๆมาบ่บ่มาไม่ใช่กูทุกข์ทิศามาบ่บ่มาไม่ใช่กูสุดาไม่ลาไปหูล่ะเอ้อนี่ทุกข์ทิศาไปไม่เนียนๆตีไล่ตาไปเอ้อนี่ทิศาญาณโนตะคาละไม่ไล่ตาทุกข์ทิศาไปไม่เนียนๆตีไล่ตาบ่ก็จ้ะทิศาญาณสุดาเตชะจ้ะไอ้ทิศาญาณย่ะเลยสุรุษิยเนี่ยแหละ ဒါကရမလို့မကငါးပါးနဲ့ကိုက်ပါပြီ။နောက်ကြတော့ဒကာရမလေးဒီသစ္စာညာတဲ့မရဖဲနဲ့ကိစ္စညာကိုတဲ့ရတယ်။ပြီးတော့မှကတညာတဲ့လို့ရှိရင်ကိစ္စပြီးပါလိမ့်မယ်။ယနေ့တော့နိုင်ရှိသွားပြီ။နောက်မှဟောကြတယ်။